Bini buzo me soyo sayaro. Tamatha kamathan leze ma pare. Namaine kamathan twese pom pi pare. Aro damami soyo soyo ma buzo ge. Siaro piya yedare. Namaine bauna twese pom leo. Namaine kamathan twese pom leo jamaro chiao ma. Ayezo. Namaye amileo jamaro shabiro buzo jiaba me. Parama uzo ntu re nyabe ma. Puri kama namai ma. Namadebo. Puri kama namai. Pi. Ogaha namaye boma namane. Namadonga, pretty bagan, may a boma, namadong so in Jamara, namay musa, even a new shilesoro, tongba, she has a three limit, no? The mamma's zero, Jamaro's a yay don't let the yay chowba, digedalo, bawana, don't ale bawana, tongba, digavare, diluva, namaya lebanaba, shilesoro, tongba, dajamlo, yezo, namaya gamaran to a set kama, paramazon tiamaga, namay musa, tong mu tiabame, arojama, namelio, jama puzo bibame, the mamma's not on biba, oh. Name Doma, Parigama Name, Ogaha Name, Pati Baga Name, Bao Name Doma. The mommy's name Doma and Mile, a Yambuzo Biba, I'm saying. Bao Name Doma. Being Diname Doma, Long Yana in the Kamatan, Jamaru, Kamatan Liz, and my Lisha Lady Kama, but I'm out on the mammas of Sayama to me, but he got my name, Okaha name, but he bagan name, Doma Long Yare, Hala Kamatan, you, Obo, Mojilae, Katai, Seba, Saduvare, Piloshi, Sepjilevao, be Abo Mojilado, Aduba, Seba. ပြီးတော့မြင်းကြောင်းရမြင်းမိတ်ပိတ်လိုက်ပြီဒါဆိုလို့ရှိရင်ဥလောလောဆယ်ပရိက္ခာမနမိတ်ဥက္ခဟနမိတ်ပရိပါကနမိတ်သုံးပါးရတဲ့ကမ္မထာနဲ့အပေါ်မောကြည့်လိုက်တော့ပထမဆုံးတွေ့တာကဆေပါကတိုင်းဆေပါဒုတိယတွေ့တာကအတုပါဆေပါအဲ့တော့ကျမတို့ညာဘက်လေးကိုစမ်းကြည့်လိုက်တော့ဒီမှာနမိတ်ဒီနမိတ်နှစ်ပါးတွေ့ပြန်ပြီဒါကြောင့်မလို့ဒါလည်းနမိတ်သုံးပါးလုံးရတယ်လို့အဓိပ္ပာယ်လေးဖြစ်တ
Now the car, to now my body, it is all, Anna Bana, the D so in Sosoa, Seba Nakabare, Aguale, did this or Nakali Palito, Pound Line, Sosoa Seba, Nahala Katai Seba, Aduba Seba, Pound Lido, Nese, Agu Kayagara, the D. ये आना बाना तरी नखु ठेलाई डो नसेने ऐ नसेने बालों दी तोमा यारे सुरजगे लोग प्यान्टाऊलाई परिगमन में ओगहन में परिबागन में तोमा लों यारे सुए देवली बाबा पीरों न्याबे ठाऊं चिलाई डो परिगमाये ओगहन में तू जारो बने बावे याले न बावे या राजू इन न बाय यारे कुकली याले सच्ची बने बाल टू बने न बाय या राजू न बाय यारे कुकली या न कुकली में तोमा यारे कुकली याले न कुकली में अरे जमारो तोमा दलों यारे कमाठाने उसोसो अलाइ चिलाइ डो परमाउजों ट्वेरा कताई सेवा दुरिया ट्वेरा अदुबा सेवा नारुका प्यान ट्वे ब्यामी दिवे माले अबो मोजिलाइ डो काया गरा ददी आना पाना ददी पाउंजिलाइन टसे टसे आ नसे दिमाहने ने पाउंलाइ डो नसे ने नसे ने बारे कमाठानो दी तोमालों यारे जो भातोमाले लोचिलाइ डो परिगमाने में ओगहाने में परिबागाने में तोमालों या ईस सोयोले उद्भो पाउंलाइन जमारो पुजोलो यावाबे नो अरो जमामे सुरो जमा पुजोराले उखना नाठाउमे बाउंशे कताइन सेवा अदुबा सेवा काया गदा तटी आना बाना तटी बाउं नसे नपाती परिगमाने में ओगहाने में Pretty bagan me, tomba long ya e. Get a mammy's little lepy barry, puts over bouncing. Bong, nese, nebadi, pretty gaman me, ogahan me, pretty bagan me. Tomba long ya e. That's all. Kamran lese rema. Name Tomba long yare kamrani. Nesene, neba. So chane, neba, jamaru alaisham. Chane, ala prigamaname, oganame, neba yare kamatam, jamaru alaisham, kama, sero yale yita bibare. Prigamaname, oganame, neba ya e. So we do. A quagalicha. A bo moji laido. Another D, Sevarega, Boda no the D, Dama no the D, Tanga no the D, Tila no the D, Saga no the D, Deweda no the D, Uba the man no the D, Marena no the D, T, another D, Shippa.
ပြီး ညာ ဘက်ကို ကြည့်လိုက် တော့ နှစ် ပါး တွေ့ ပြန် ပြီ အဲ့တော့ နှစ် ပါး ဆို နမိတ် နှစ် ပါး ရတာ ကို တွေ့လိုက် ပြီ တွေ့ ပြန် ပြီ အဲ့တော့ အပေါ် မို့ ကြည့်လိုက် ရင် အပ္ပမ ညာ 4 ပါး ပြီးတော့ တိတ္ တ နဟာ အဟာရေ ပတိကူလ သိညာ 2 ပါး စတု ဓာတု ဝါဝဋ္ဌံ 2 ပါး ပြီး နောက်တစ်ခါ တွေ့ ပြန် ပြီ အရူပ 4 ပါး ဒါ ဆိုရင် စောစောက 8 ပါး အနုဒတိ အထီယ ဟာ မရဏ အနုဒတိ အထီယ 8 ပါး ပြီး 4 ရယ် 2 ရယ် 2 4 ရယ် 2 ရယ် 4 ရယ် ပေါင်းလိုက်တော့ 10 ပါး 10 ပါး 8 ပါး ရယ် ပေါင်းလိုက်တော့ 18 ပါး သည် နမိတ် ဘယ်နှ ပါး ပဲ ရလဲ ကြည့်လိုက်တော့ ပရိကာမ နမိတ် ဩဃဟ နမိတ် 2 ပါး သာ ရည် ဒါ ဆိုရင် ဆိုရိုးလေး ဝင်လို့ ရပါပြီ ပရိကာမ နမိတ် ဩဃ နမိတ် 2 ပါး ရတဲ့ ကမ္မထာန်တွေကို ကျမတို့ မောကြည့်လိုက်ပါမယ် ဗုဒ္ဓနုဒတိ ဓမ္မနုဒတိ သံဃာနုဒတိ သီလနုဒတိ စာဃာနုဒတိ ဒေဝတာနုဒတိ ဥပသမနုဒတိ မရဏနုဒတိ ထိ အနုဒတိ 8 ပါး ပြီး အပ္ပမညာ 4 ပါး အဟာရေ ပတိကူလ သိညာ 2 ပါး စတု ဓာတု ဝါဝဋ္ဌံ 2 ပါး အရူပ 4 ပါး ပေါင်း 18 ပါး သည် ပရိကမ္မ နမိတ် ဩဃဟ နမိတ် 2 ပါး သာ ယ၏ ဒါ ဆို ကျမတို့ ဒီ 3 ပါး လဲ ပူဇော် လို့ တက် ပြီ 2 ပါး လဲ ပူဇော် လို့ တက် ပြီ ဆိုတော့ ဒီ နမိတ် နဲ့ သမထ ကမ္မထန် 40 တွဲ ဆက်တာ လေး ကို အတူတူ အစအ နေ ပူဇော် အောင် မှာ အရင် ဆုံး စ မှာ နမိတ် အမျိုး အစား လေး ကို စ ပြီး ပူဇော် ပါမယ် ပရိကမ္မ နမိတ် ဩဃဟ နမိတ် ပတိဘာဂ နမိတ် ဘောင် နမိတ် 3 ပါး ကတိုင်း 10 ပါး အတုပ 10 ပါး ကာယကတသတိ အာနာပါနသတိ ဘောင် 72 ပါး သည် ပရိကမ္မ နမိတ် ဩဃဟ နမိတ် ပတိဘာဂ နမိတ် 3 ပါး လုံး ယ၏ ဗုဒ္ဓနုဒတိ ဓမ္မနုဒတိ သံဃာနုဒတိ သီလနုဒတိ စာဃာနုဒတိ ဒေဝတာနုဒတိ ဥပသမနုဒတိ မရဏနုဒတိ ထိ အနုဒတိ 8 ပါး အပ္ပမညာ 4 ပါး အဟာရေ ပတိကူလ သိညာ 2 ပါး စတု ဓာတု ဝါဝဋ္ဌံ 2 ပါး အရူပ 4 ပါး ပေါင်း 18 ပါး သည် ပရိကမ္မ နမိတ် ဩဃဟ နမိတ် 2 ပါး သာ ယ၏ ဓမ္မမိတ်ဆွေတို့ ကျမတို့ ဒီ နမိတ် နဲ့ ဒီ သမရ ကမ္မထံ တွဲ ဆက် ပြီး တဲ့ အခါ မှာ ညာ ဘက် ဒေါက် လေး မှာ ခေါင်း စဉ် လေး ကို ကြည့် လိုက် ပါ ဦး မယ် နမိတ် နဲ့ ဘာဝနာ တွဲ ဆက် ပုံ အဲ့တော့ နမိတ် 3 ပါး ရဲ့ ဘာဝနာ 3 ပါး တွဲ ဆက် ပုံ အတွဲ လေး ကို ပူဇော် ရမှာ ဖြစ် ပါ တယ် ဒီနေ့ အဖြစ် ဒီ နမိတ် နဲ့ ဘာဝနာ တွဲ ဆက် ပုံ ဟာ နောက် တစ် မျိုး ကို ပြော ပါ ဆို ပထမ ဇန် ရ ပုံ ပူဇော် တာ လေး ပဲ ဖြစ် ပါ အဲ့တော့ အရင် ဆုံး ခေါင်း စဉ် ရ နမိတ် နဲ့ ဘာဝနာ တွဲ ဆက် ပုံ ပြီး ဇယား ကြီး ကို အရှိ ကို စ ပြီး ပြန် ကြည့် လိုက် မယ် ကြည့် လိုက် ရင် ထူး ကြ တာ က ကျမတို့ ခါတိုင်း ဆိုရင် ညာ ဘက် တောင် ကို ဆက် ဆက် ပြီးတော့ ဒီ ဘေး ကနေ ပြီးတော့ ဇယား ကြီး ရဲ့ အဆုံး အထိ ကျမတို့ ကြည့် ကြ ဒီ မှာ ကြ တော့ နမိတ် နဲ့ ဘာဝနာ တွဲ ဆက် တဲ့ ခါ မှာ အထက် နဲ့ အောက် ဒေါင်လိုက် လေး ပူဇော် ရမယ် ပထမ နံပါတ် 1 က ပရိကမ္မ နမိတ် နဲ့ ပရိကမ္မ ဘာဝနာ တွဲ ဆက် ပုံ အတွဲ လေး တွဲ ပုံ နံပါတ် 1 က ပရိကမ္မ နမိတ် နဲ့ ပရိကမ္မ ဘာဝနာ အတွဲ ဒါ နံပါတ် 1 နံပါတ် 2 ဟာ ဩဃဟ နမိတ် နဲ့ ပရိကမ္မ ဘာဝနာ တွဲ ဆက် ပုံ လေး ကို ကြည့် မယ် ဒါ နံပါတ် 2 နံပါတ် 3 ဟာ ပရိဘာဂ နမိတ် ဥပ္ပစာရ ဘာဝနာ နဲ့ အပ္ပနာ ဘာဝနာ တွဲ တော့ မယ် ကျွန်မ ပြန် ပြီး ပြော ပါ မယ် နမိတ် နဲ့ ဘာဝနာ တွဲ ဆက် ပုံ တနည်း အားဖြင့် ပထမ ဇန် ရ ပုံ ကျမတို့ က ပူဇော် တဲ့ အခါ မှာ ပထမ ဦးဆုံး နံပါတ် 1 က ပရိကမ္မ နမိတ် နဲ့ ပရိကမ္မ ဘာဝနာ နမိတ် ဆိုတဲ့ အာယုံ ကို ကြည့် ပြီးတော့ ကျမတို့ က ဘာဝနာ ကို ပွား မှာ ဖြစ် တဲ့ အတွက် ကြောင့် ပထမ နံပါတ် 1 သည် ပရိကမ္မ နမိတ် နဲ့ ပရိကမ္မ ဘာဝနာ ဒုတိယ နံပါတ် 2 က ဩဃဟ နမိတ် နဲ့ ပရိကမ္မ ဘာဝနာ ပဲ တတိယ နံပါတ် 3 က ပတိဘာဂ နမိတ် နဲ့ ဥပ္ပစာရ ဘာဝနာ ရဲ့ နောက် ထပ် ဓမ္မ မိတ်ဆွေ မှတ် မှာ က အပ္ပနာ ဘာဝနာ ဒါ ဆိုရင် အမှတ် စဉ် လေး က 3 အတွဲ ဆက် ပုံ လေး 3 မျိုး ဆိုတာ ဓမ္မ မိတ်ဆွေ တို့ သိ ရင် ပူဇော် လို့ ရ ပါ ပြီ เนาะ အဲ့တော့ ခေါင်း စဉ် က နမိတ် နှင့် ဘာဝနာ တွဲ ဆက် ပုံ နံပါတ် 1 ပရိကမ္မ နမိတ် ပရိကမ္မ ဘာဝနာ ကတိုင်းဝန်း
ပရိဂမနမိတ်နဲ့ပရိဂမဘာဝနာရိုးရိုးလေးပြောရင်နံပါတ်1ပရိဂမနမိတ်ပရိဂမဘာဝနာတွဲတဲ့အခါမှာကြာရင်ကျမတို့ဒီမှာဒက်ရှ်လေးခံမှာပေါ့ပရိဂမနမိတ်ပရိဂမဘာဝနာအခုကတော့ဇယောကိုမြင်အောင်ဆရာတို့ကြီးကပူဇော်ထားတာဖြစ်တယ်အတွက်အောက်လေးပူဇော်ထားခြင်းလည်းဖြစ်ပါတယ်အဲ့တော့ပရိဂမနမိတ်ခေါင်းစဉ်အောက်မှာကတိုင်းဝန်စသော အာယုံတစ်ခုခုရအောင်အားထုတ်ရာစသွားရှုမြင်သောအာယုံသည်ပရိက္ခမနမိတ်မြည်၏ပြီးသူ့အောက်ကပရိက္ခမဘာဝနာဆက်ပွားပါမယ်ကတိုင်းဝန်ပရိက္ခမနမိတ်ကိုအာယုံပြု၍အကျိန်များစွာပထဝီစသည်ဖြင့်မှန်းဆကြည့်ရှုပွားများအပ်သောဘာပွားများသောဘာဝနာသည် ပရိက္ခမဘာဝနာမြည်၏အဲ့တော့နမတ္တကပရိက္ခမနမိတ်နဲ့ပရိက္ခမဘာဝနာကဲဓမ္မမိတ်ဆွေတို့ကျမတို့ဒါလေးကိုပူဇော်အောင်ပါရှင်ပရိက္ခမနမိတ်နဲ့ပရိက္ခမဘာဝနာတတယုံစသောအာယုံအခုကိုရအောင်အားထုတ်ရာစသွားရှုမြင်သောအာယုံသည်ပရိက္ခမနမိတ်မြည်၏ ကတိုင်းဝန်ပရိက္ခမနမိတ်ကိုအာယုံပြု၍အကျိန်များစွာပထဝီစသည်ဖြင့်မှန်းဆကြည့်ရှုပွားများသောဘာဝနာသည်ပရိက္ခမဘာဝနာမြည်နံပါတ်1နမိတ်နဲ့ဘာဝနာအတွဲလေးရတော့ဩဃဟာနမိတ်နဲ့ ပရိက္ခမဘာဝနာဖြစ်ပါတယ်အဲ့တော့ဩဃနမိတ်အောက်မှာရေးထားတဲ့တရားစာလို့ကျမတို့ပူဇော်ရင်မျက်စိဖွင့်၍ကြည်ရနိုင်မြင်ရသလိုစိတ်ထဲမှာထင်ရှားစွာပေါ်လာသောအာယုံသည်ဩဃနမိတ်မြည်၏ပြီးသူဩဃပရိက္ခမဘာဝနာပွားပါမယ်ထင်လာသောဩဃနမိတ်ကိုအာယုံပြု၍ရှေးကထက် ជីជីជីသမာဓိရှိလှစွာပွားများသောဘာဝနာသည်ပရိက္ခမဘာဝနာမြည်၏ကဲဒါဆိုတပါးမိတ်ဆွေတို့ဒုတိယနမနေ့ဖြစ်တဲ့ဩဃနမိတ်နဲ့ပရိက္ခမဘာဝနာအတွဲလို့ပူဇော်အောင်ရှင်ဖွင့်၍ကြည်ရနိုင်မြင်ရသလိုစိတ်ထဲမှာထင်ရှားစွာပေါ်လာသောအာယုံသည်ဩဃနမိတ်မြည်၏ ခေလာသောဩဃနမိတ်ကိုအာယုံပြု၍ရှေးကထက်တီတီကြီးကြီးသမာဓိရှိလှစွာပွားများသောဘာဝနာသည်ပရိက္ခမဘာဝနာမြည်နံပါတ်3နမိတ်နဲ့ဘာဝနာအတွဲလေးကြတော့ပရိဘာကနမိတ်ဥပစာရဘာဝနာနဲ့အပ္ပနာဘာဝနာ ၃ ဘာဝနာနှစ်ပါးပါတခါတည်းထည့်ရပါတယ်ပရိဘာကနမိတ်ဒက်ရှိခမေဥပစာရဘာဝနာပြီးဒက်ရှိခမေအပ္ပနာဘာဝနာဒါဆိုရင်ခေါင်းစဉ်လေးရပရိဘာကနမိတ်ဥပစာရဘာဝနာအပ္ပနာဘာဝနာဒါဆိုပရိဘာကနမိတ်လေးကိုကျွန်မပူဇော်ပြပါမယ်နားထောင်ပေးပါဦးဩဃနမိတ်နှင့်တန်တန်တူစွာ၎င်းတဲ့စပေါင်းများစွာ ကြည်နူးပွဲကြည်လင်စွာပေါ်သောအာယုံသည်ပဋိဘာကနမိတ်မြည်၏ဥပစာရဘာဝနာအပ္ပနာဘာဝနာဆက်ပွားပါမယ်ပဋိဘာကနမိတ်ပေါ်လာသောအခါနိဝရဏတရားများကင်းကွာကဝိတ္တစသောဇံအင်္ဂါတို့မိမိတို့ဆိုင်ရာကိစ္စကိုဆောင်စွမ်းနိုင်သောဘာဝနာသည်ဥပစာရဘာဝနာမြည်၏ ပြီးဆက်ပြီးတော့ကြည့်ပါမယ်ထိုထင်လာသောပဋိဘာကနမိတ်ကိုပင်ဆက်လက်၍အဖန်ဖန်ပွားများသောအခါအပ္ပနာဘာဝနာခေါ်ရူပပထမဇံယဤကဲဓမ္မမိတ်ဆွေတို့ကျမတို့အတူတူပူဇော်အောင်ပါပရိဘာကနမိတ်ဥပစာရဘာဝနာနဲ့အပ္ပနာဘာဝနာဩဃာနမိတ်နှင့်၎င်းတဲ့စပေါင်းများစွာ ကြည်နူးပွဲကြည်လင်စွာပေါ်သောအာယုံသည်ပရိဘာကနမိတ်မြည်၏ပရိဘာကနမိတ်ပေါ်လာသောအခါနိဝရဏတရားများကင်းကွာကဝိတ္တစသောဇံအင်္ဂါတို့မိမိတို့ဆိုင်ရာကိစ္စကိုဆောင်စွမ်းနိုင်သောဘာဝနာသည် ဥပစာရဘာဝနာမြည်ထိုထင်လာသောပဋိဘာကနမိတ်ကိုပင်
ဆက်လက်၍အဖန်ဖန်ပွားများသောအခါအပ္ပနာဘာဝနာခေါ် Rupa Patame Zanya. That's why these are the council of Babalation. Namene Bawena dress up. That's why tomorrow Dine Buzora, Salia, Namene Kamatan dress up. Okay, that's why India little cup, Buzong, no? Yenzo, Namay Doma, Mileo, Savi Buzoba machine. Pari Kama Name, Ogaha Name, Pari Baga Name. Bong Neme Tomba Katan Seba Atuba Seba Kaya Gada Teddy Anapana Teddy Bong Nase Napadi Parigama Neme Ogaha Neme Paribaga Neme Tomba Long Yai Boda no teddy, Dhamma no teddy, Tanga no teddy, Tila no teddy, Saga no teddy, Devata no teddy, Ubadama no teddy, Marena no teddy, Ba no teddy, Shippa, Abemenya leva, Ahare pedicula tenya deba, Sadu dadu wawotan deba, Aruba leba, bong sashi badi, parikama neme, ogaha neme, napada ya I. Neme ni bawena dress up po. Parikama neme, parikama bawena. Katayun sado, ayon takuku ya a, ato ya. Sazwa shumiendo ayondi parigama neme mi. Tabayon parigama neme ko ayon piuye achenya swa patawi sadi pie mansa chishu pwamyado bawanadi parigama bawana mi. Yes, Okaha Name, Parigama Bawena. Miesi Pwenye Chiyana, Mia the Lo, Sejema, Tinshazwa, Pola do Ayongi, Okaha Name, Mi E. Turinado, Okaha Name go, Ayong Puye, Shegate, Titi, Tamadi, Shilazwa, Pwamyado, Bawenadi, Parigama, Bawenami, Paribaga, Neme, Ubasara, Bawena, Abena, Bawena, Ogaha, Neme, Ne, Tandan, Duzwa, Lagande, Sabawnyazwa, Tinu, where Tilinswa, Bodo Ayongi, Paribaga Name Mi. Paribaga Name Pola do Aga, Ni Warena Tayamia, King Guaga, Vite Sado San Ingaro, Mimiro Saya Kesago, Sanswan Nindo Bawenadi, Ubasara Bawenami. Totilado, Padibaga, Name Gobi, Sele, a pampam, Bwamyado, Eka, Abena, Bawenako, Rupa, Patamezan, Ya. Tomorrow, so you'll be Babis.